ဟာဘာနာချုပ်တယ်မသိဘူးဟာနောက်တော့ကြာနေပြီပဲသူပြောတာတော့ဖះရှင်းမြောင်နာလက်ဖိတ်ဆိုင်လို့ပြောတာပဲရောက်နေပြီလားတော့မသိဘူးဟာတကယ်ချင်းစောင့်နေရကြာပြီလား ကြာပြီမှာ sorry ကွာကားလည်းပိတ်နေလို့ ဟမ်တဝဲမှာဟမျိုးကားလဲပေဝင်လို့ စရပါ အေးရပါတယ်ကွာရန်ကုန်သားတွေမင်းကြိုက်တယ်မှန်းသိလို့ငါဒီဆိုင်မင်းကိုချိန်လိုက်တာမင်းအခုဖူးဘလော့ကလုံနေရဆို အေးဟုတ်တယ်လေအခုတော့မှငါဘလော့ရိုက်နေရ ဒါဆိုတော့ပဲဒီငါတို့ထိုင်နေတဲ့ဆိုင်ကတဝဲမှာနာမည်ကြီးဆိုင်မယ်မင်းကြိုက်တဲ့ဟာလေးတော့ငါမှားထားပေးတယ်အားလုံးပဲမမဂေးပဲလားခင်ဗျာကျွန်တော်အခုရောက်နေတဲ့ဆိုင်ကတော့ဒါတဝဲမှာကျွန်တော်တို့နာမည်ကြီးဆုံးမုံမလန်းဆိုင်လက်ဖေးဆိုင်နေတဲ့တခုဖြစ်တဲ့ဘိတ်ချယ်ဆိုင်ပဲဖြစ်ပါတယ်ခင်ဗျာဒီဆိုင်မှာဒီနှုံးသက်တာတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့တဝဲသူတဝဲသားအများစုကဒီဆိုင်ကိုတော်တော်များများလေးကြိုက်ကြတယ်ခင်ဗျာဒီသမင်းကြော်ကတော့တဝဲမှာမှ1500ပဲကြားတယ်ခင်ဗျာလက်ကြော်လည်းပါတယ်ပြီးဆိုတော့တခြားအချင်းလေးဖြစ်တဲ့ဒီမှာတခွားတိကျင်တို့မင်းကြော်ဟန်းကြော်တစ်ခွက်လည်းပေးသေးတယ်ခင်ဗျာဒါကတော့အုံးလုံးခေါက်ဆွဲဖြစ်တယ်ခင်ဗျာအကြော်လေးလည်းပါမယ်စက်သားလေးနဲ့အုံးလို့ရတာပြပြနစ်နစ်လေးနဲ့ပေါ့ တကယ်ချင်းငါနည်းနည်းလေးကြွေးအောင်လေကွာမင်းကြီးပဲစားနေရ ခဏနေဘလော့ရိုက်နေပြီးမှကြွေးမယ်ရန်ကုန်အုံးလုံးခေါက်ဆွဲရတော့ဒါကျွန်တော်ရဲ့ favorite ပေါ့ဒါတော့ကျွန်တော်တဝဲမှာခေါ်တော့မဟုတ်ဘူးဖေးလို့ပဲခေါ်ရခင်ဗျာကျွန်တော်ကြိုက်တော့အမှမပြောကြရှိမယ်တဝဲမှာကျတော့တဝဲမုတ်ချို့လို့လည်းခေါ်ရခင်ဗျာဒါတော့ကျွန်တော်တို့တဝဲကကောက်ညင်းတော့ဒီမောက်လေးကိုသိကြလားမသိဘူးပြီးလို့ရှိရင်ကျွန်တော်ကိုမန့်လေးမှာတစ်ချက်လောက်ရေးပေးပါအောင်မဟုတ်ဖားထုတ်မဟုတ်စီကွာကြောကောက်ညင်းတော်လေးချင်တယ်ခင်ဗျာတခြားဆိုင်တွေမှာရနိုင်တဲ့အကျော်မျိုးစုံတွေလည်းတော်တော်များများရှိသေးတယ်ခင်ဗျာဒီဆိုင်မှာတော့ကျွန်တော်တို့မိုးလန်းသားတွေတဝဲသားအပြင်ရန်ကုန်သားတွေလည်းများများရနိုင်ပါတယ်ခင်ဗျာတဝဲမွေးကလည်းရရခင်ဗျာရှိုးပွဲနေတော့နဘလာနဲ့လက်ဖေးစပြမယ်ခင်ဗျာဝါ ငယ်ချင်းငါ့ကိုကြည့်ပါဦး ခဏနေဦးအချိုးပွဲပြီးတော့နောက်တစ်ပွဲမှာကျွေးမယ်ဒီဆိုင်မှာကြားစိမ့်ဆိုလို့ရှိရင်ဒါတော်တော်လေးကောင်းတဲ့လက်ရရန်ကုန်မီရပေါ့အမျိုးမဟုတ်ဘူးဖေးပုံစံမျိုးอ่ะမိုးလမ်းညာပဲရတယ်ဝါဖဲနော်အဲ့တော့စောက်ကောင်းလဲဆိုတော့A few moments later. တကယ်ချင်းဘာဖြစ်လဲ ။ဘာတဲ့တိတ်နေလို့မကောင်း။ခဏတော့ပြင်လေးပိုင်းထွက်ပြီးလမ်းလျှောက်လာအောင်။ခဏလေးတော့ပြန်လာခဲ့မယ် ဟာဒီကောင်လဲပြင်ထွက်သွားမယ်ဆိုပြီးပဲရှောက်သွားနေမှမသိဘူးကွာဒီကောင်ငါ့ကိုဂျင်းထည့်သွားပြီထင်တယ် ။ခဏလေးတော့ပြန်လာခဲ့မယ် It's the motherfucking Eagle Double G. Snoop Dogg.